အောင်နာလေးမှာဆွဲလိုက်ပြီးဆိုတော့ကျွန်တော်ဒီနေရာလေးမှာဒီမှာလိုက်နော်ညီလေးညီမလေးတို့မှာကျွန်တော်ဒီလိုမျိုး DJ လုပ်တဲ့အခါဖြစ်ဖြစ်ကျွန်တော်တခြားဒီလေးဟာဖြစ်ဖြစ်ဒီလိုမျိုးအသေးပုံလေးတွေသုံးရတယ်နော်ဒီမှာကြည့်ပါအသေးပုံလေးတွေလာပြီနော်ကဲဟုတ်ပြီဒီမှာအသေးပုံလေးတွေလာပြီဒီမှာနော်ဟမ်ဒီမှာလိုလိုလေးလမ်းပါတယ်ဒီကောင်လေးတွေဆိုလမ်းနော်ညီလေးညီမလေးတွေကျေနပ်သက်မယ်လို့ထင်ပါတယ်โอเคဒီမှာနော်โอเคဆိုဒီမှာသေးပုံလေးတွေဆိုလို့ရှိရင်ကျွန်တော်ဒီကောင်မှာဆိုလို့ရှိရင်ကျွန်တော်တို့အကြံပေးချင်တာကတော့ကျွန်တော်ဗီဒီယိုဖိုင်လုပ်တဲ့ဟာလေးတွေမှာအကိုတဲ့ background ဒီလိုမျိုးသေးပုံလေးတွေနဲ့ဘလို့လောက်လေးဆိုတာလေးကိုညီလေးညီမလေးတွေလာမိကြတာရှိတယ်เนาะအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီချက်ပုံလေးမှာကျွန်တော်ဒီချက်ပုံလေးကိုမထေပဲနဲ့ကျွန်တော်ဒီလိုမျိုးဂိမ်းမစတာနဲ့ဖန်တီးတဲ့အခါမှာအစိမ်းရောင်ဖြည်းဖြည်းအဝါရောင်ဖြည်းဖြည်းတရောင်လေးကိုကျွန်တော်ထည့်လိုက်မယ်အော်နော်ပြီးလို့ရှိရင်ကျွန်တော်ဒီကောင်လေးတွေကိုအသုံးပြုလို့ရပြီနော်ဒါဆိုလို့ရှိရင်ကျွန်တော်ဒီဓာတ်ပုံလေးကိုမယူဘူးပေါ့နော်ဓာတ်ပုံလေးကိုမယူပေးနဲ့ကျွန်တော်နောက်မှာ background ပုံကကျွန်တော်အစင်းရောင်ဖြည်းဖြည်းအဝါရောင်ဖြည်းဖြည်းကိုချက်နဲ့တဲ့အယောင်လေးတယောင်လေးကိုကျွန်တော်ရေးရွှေပြရင်ဒီလိုမျိုးအသေးပုံလေးတွေကိုကျွန်တော်ထည့်ပြရင်ဒီမှာဆေးလေးကိုနှိပ်ပြီးဖုန်းလေးကိုတင်ထားမယ်ဒါဆိုလို့ရှိရင်ကျွန်တော်ကိုင်းမဆန်နဲ့ကျွန်တော်ဗီဒီယိုပဲဖတ်တီးတဲ့အခါမှာဒီအသေးပုံလေးတွေကထည့်လို့ရပြီပေါ့နော်အဲ့လိုမျိုးပဲဟိုကလှိဒီကလှိပြီးရင်ကျွန်တော်အသုံးပြုလို့ရတယ်နော်ဒါလေးတွေကိုမျှဝေပေးတာโอเคဒီမှာဆိုလို့ရှိရင်ကြည့်လိုက်ပါညီလေးညီမလေးတို့မှာโอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာကျွန်တော်လောက်ပြလိုက်မယ်နော်โอเคဒီလောက်ဆိုဒီညမှာတော့ဒီလောက်ဆိုနားလေးသဘောပေါက်လို့တန်းတယ်နော်ဒီမှာကျန်တဲ့တရဟာလေးတွေကိုကျွန်တော်ရွေးချင်ပြီးရင်ကျွန်တော်ထည့်ပါဒီမှာအများကြီးသူရှိသေးတယ်โอเคအဲ့ဒါဆိုရင်ကျွန်တော်နောက်ဆက်ပြန်ဆုံးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်အယောင်လေးတရောင်နော်အဲ့ဒါလေးတွေဘလို့ထည့်ရလဲဆိုတော့ညီလေးညီမလေးတွေအတွက်တော်တော်လေးကျွန်တော်မေးထားတဲ့ညီလေးညီမအတွက်နော်ကျွန်တော်ပြောရဒီမှာโอเคဒါဆိုလို့ရှိရင်ကျွန်တော် background အယောင်လေးပေါ့နော်ပကလောင်းအယောင်လေးဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကိုကျွန်တော်ဒီမှာယူလိုက်ပြီဆိုတာနဲ့ကိုယ့်ရဲ့ဒီနောက်ခံပုံလေးဟာဒီလိုမျိုးတရောင်လေးဖြစ်သွားတာပေါ့နော်။ Okay ဒီလိုမျိုးတရောင်လေးဖြစ်သွားပြီဆိုလို့ရှိရင်ညီလေးညီမတို့မှာမိုးရွာတဲ့ဟာကိုယူမလား။ခြေဝန်းလေးတွေဆန်းလာတဲ့ဟာကိုယူမလား။ပိုးပလန်လေးတွေပြန်လာတဲ့ဟာကိုယူမလား။အပေါ်မှာဒီမှာအကြီးအသေးပုံစံအနည်းကိုကျွန်တော်ဒီမှာဆလို့နော်အများကြီးကျွန်တော်ဒီမှာလောက်လို့ရ Okay ဒီမှာနော်ဒါဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးတွေကဘယ်နေရာမှာသွားပြီးအသုံးဝင်လဲဆိုလို့ရှိရင်ကျွန်တော်ခိုင်းမှာဆိုတာဗီဒီယိုဖိုင်ဖန်တီးတဲ့အခါဖြစ်ဖြစ် music video ဖန်တီးတဲ့အခါဖြစ်ဖြစ် DJ ဖိုင်ဗီဒီယိုဖိုင်ဖန်တီးတဲ့အခါဖြစ်ဖြစ်ဒီကောင်လေးတွေကအသုံးဝင်ပြီပေါ့ဟုတ်ပြီနော်ဒီမှာအသေးပုံလေးတွေဒီမှာအသေးပုံလေးတွေပေါ်လာတဲ့ဟာတွေဟမ်ဒီကောင်လေးတွေကအသုံးဝင်ပြီပေါ့ဟုတ်ပြီနော်ကဲဒီကောင်လေးတွေဆိုလို့ရှိရင်ကျွန်တော်ကြည့်လိုက်ပါโอเคဒီကောင်လေးတွေဆိုလို့ရှိရင်လည်းကျွန်တော်နေရာတိုင်းမှာသုံးဝင်တာပေါ့เนาะโอเคဒီမှာဆိုရင်ကျွန်တော်အသေးပုံလေးနဲ့ဟာကိုကျွန်တော်ဒီမှာဆစ်လိုက်โอเคเนาะဒါဆိုရင်ကျွန်တော်ဆစ်လိုက်ပြီဆိုတာနဲ့ကျွန်တော်ဗီဒီယိုပဲဖန်တီးတဲ့အခါမှာဒီကောင်လေးတွေကိုအော်တော်အသုံးပြုလို့ရပြီပေါ့เนาะကဲငွေဆက်များလုံးမင်္ဂလာပါဒီလောက်ဆိုရင်နားလေသဘောပေါက်မယ်လို့ထင်ပါတယ်ဒီမှာเนาะအဲ့ဒါဆိုရင်ဆစ်လေးကိုနှိပ်လိုက်ပြီဆိုတာနဲ့ကျွန်တော်တို့ဒီမှာတရားပြည့်သွားမယ်โอเคအဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကိုနောက်ပဲပြန်ဆောင်လိုက်ပြီဆိုတော့ဖုန်းထဲမှာရှိတဲ့ဗီဒီယိုဖိုင်လေးတွေကိုကျွန်တော်တစ်ချက်သွားကြည့်လိုက်ပါโอเคအဲ့ဒါဆိုရင်ကျွန်တော်ဒီမှာကြည့်လိုက်ပါဒီကောင်လေးတွေဆိုလို့ရှိရင်ကျွန်တော်ခိုင်းမဆရာနဲ့ဖန်တီးတဲ့အခါမှာကျွန်တော်เนาะတော်တော်လေးအသုံးဝင်သွားတာပေါ့ဒီကောင်လေးတွေကိုလည်းအဲ့လိုမျိုးယူလို့ရအောင်เนาะကဲငွေချမ်းများအားလုံးမင်္ဂလာပါဒီလောက်ဆိုရင်နားလေးသဘောပေါက်မယ်လို့ထင်ပါတယ်တကယ်လို့နားမလဲတာမချက်နာရှိရင်လည်းဗီဒီယိုဖိုင်ရဲ့ comment အောင်ပါရေးထားခဲ့ပါကျွန်တော်ပြန်လည်ချမ်းပြပေးပါမယ်အစားဆုံးကြည့်ပေးတဲ့အတွက်ထူးကျေးဇူးတင်ပါတယ်ခင်ဗျာ